Piccaniness နွေမှုကြီးကြပ်ရေးစကန်ကောင်မြန်မာအပါအဝင်နိုင်ငံခြားသား204ဦးကိုသက်ဆိုင်ရာနိုင်ငံတွေကိုပြန်ပို့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မလေးရှားနိုင်ငံဂျိုဟိုပြည်နယ်မှာရှိတဲ့ Piccaniness နွေမှုကြီးကြပ်ရေးထိန်းသိမ်းရေးစကန်ကနေနိုင်ငံခြားသားအကျဉ်းသား204ဦးကိုဩဂုတ်လပထမပတ်အတွင်းသက်ဆိုင်ရာမူရင်းနိုင်ငံတွေစီကိုပြန်လည်ပို့ဆောင်ခဲ့တယ်လို့ဂျိုဟိုပြည်နယ်နွေမှုကြီးကြပ်ရေးဌာနကထုတ်ပြန်ပါတယ်။ပြန်လည်ပို့ဆောင်ခံရသူတွေထဲမှာအင်ဒိုနီးရှားနိုင်ငံသား82ဦး၊မြန်မာနိုင်ငံသား82ဦး၊ထိုင်းနိုင်ငံသား23ဦး၊ဘင်္ဂလားဒေ့ရှ်နိုင်ငံသား14ဦး၊ပါကစ္စတန်နိုင်ငံသား5ဦး၊ဗီယက်နမ်နိုင်ငံသား4ဦး၊အိန္ဒိယနိုင်ငံသား3ဦးနဲ့နယ်သာလန်နိုင်ငံသား2ဦး၊နီပေါနိုင်ငံသား2ဦးတို့ပါဝင်တယ်လို့ဆိုပါတယ်။ပြန်ပို့ခံရတဲ့နိုင်ငံခြားသားတွေကိုကွာလာလမ်ပူပြည်ပဆိုင်ရာလေးစိတ် KLIA Terminal 1 Terminal 2နဲ့ Student Lounge Ferry စိတ်ကမ်းတွေကတဆင့်သက်ဆိုင်ရာနိုင်ငံတွေစီကိုပြန်လည်ပို့ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပြန်လည်ပို့ဆောင်ရမှာလိုအပ်တဲ့လေယာဉ်လက်မှတ်နဲ့ခရီးစရိတ်တွေကိုထိန်းသိမ်းခံရသူတွေကသူတို့ရဲ့ကိုယ်ပိုင်ငွေကြေးနဲ့စခံခဲ့ကြရတာဖြစ်ပြီးနိုင်ငံတချို့ကတော့သက်ဆိုင်ရာတပ်ရုံးတွေကလေယာဉ်လက်မှတ်ကုန်ကျစရိတ်ကိုစခံပေးခဲ့တယ်လို့လည်းမလေးရှားလူဝင်မှုကြီးကြပ်ရေးဌာနကဆိုပါတယ်။ရှင်းပြန်လည်ပို့ဆောင်မှုတွေဟာပြည်မှုဆိုင်ရာဥပဒေ၊မူရစေဝါအန္တရာယ်ဆိုင်ရာဥပဒေ၊လူဝင်မှုကြီးကြပ်ရေးဥပဒေ၊လူဝင်မှုကြီးကြပ်ရေးစည်းမျဉ်းတွေနဲ့တခြားဥပဒေတွေအရချမှတ်ခံရတဲ့ထောင်ဒဏ်တွေကိုပြည့်စုံစွာကြခံပြီးနောက်ဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပြန်လည်ပို့ဆောင်ခံရသူအလုံးကိုမလေးရှားလူဝင်မှုကြီးကြပ်ရေးဌာနရဲ့စနစ်အတွင်း blacklist စာရင်းတင်သွင်းထားပြီးသတ်မှတ်ထားတဲ့ကာလအတွင်းဘလို့ရည်ရွယ်ချက်နဲ့မဆိုမလေးရှားနိုင်ငံကိုပြန်လည်ဝင်ရောက်ခွင့်မပြုဘူးလို့ထုတ်ပြန်ထားပါတယ်။ဒါပြင်ထိန်းသိမ်းခံရသူတွေမူရင်းနိုင်ငံကိုပြန်လည်ပို့ဆောင်ရေးနဲ့သက်ဆိုင်တဲ့လေယာဉ်လက်မှတ်ဝယ်ယူခြင်းအပါအဝင်လိုအပ်တဲ့လုပ်ငန်းစဉ်တွေကို Piccaniness လူဝင်မှုကြီးကြပ်ရေးထိန်းသိမ်းရေးစခန်းကဆောင်ရွက်မှာဖြစ်ပြီးဝန်ဆောင်ခကောက်ခံခြင်းတော့မရှိဘူးလို့ဂျိုဟိုလူဝင်မှုကြီးကြပ်ရေးဌာနကအသိပေးထားပါတယ်။